အကြံဖတ်မှုတိုက်ဖြတ်ရေးဥပဒေပုံမှန်နဲ့ထောင်ဒဏ်17နှစ်ချမှတ်ခံထားရတဲ့ဆရာဝန်ဒေါက်တာဇော်ထွေအောင်ဟာဩဂုတ်လ15ရက်နေ့ကစကိုင်းတိုင်းမုံရွာအကျဉ်းထောင်ကနေထောင်ပြောင်းရွှေ့ချိန်လမ်းခုလက်မှာမိုင်းဆွဲတိုက်ခိုက်ခံရလို့အသက်သေဆုံးခဲ့ပါတယ်။အသက်34နှစ်အရွယ်ဒေါက်တာဇော်ထွေအောင်ဟာအကြံမဖတ်အာဏာဖီဆန်ရေးလှုပ်ရှားမှုစီဒီအမ်မှာပါဝင်ခဲ့သူဖြစ်ပြီးစကိုင်းတိုင်းတဲကဒုက္ခသည်တွေကိုကျန်းမာရေးစောင့်ရှောက်ပေးနေတဲ့ချင်းတွင်ကျန်းမာရေးကွန်ရက်ရဲ့အဓိကအဖွဲ့ဝင်တဦးလည်းဖြစ်ပါတယ်။စကိုင်းတိုင်းကစစ်ပေးဒုက္ခသည်တွေအတွက်အားကိုးရတဲ့ဆရာဝန်တယောက်အသက်ဆုံးရှုံးခဲ့ရတာကြီးမားတဲ့ဆုံးရှုံးမှုလို့ဒေါက်တာဇော်ထွေအောင်နဲ့ဆေးကုဘတ်ဆရာဝန်တဦးက RFA ကိုပြောပါရယ်အဓိကတော့တော်တော်အားကိုးရတာပေါ့ဗျာအဓိကတော့ကျွန်တော်ခံစားရတော့သူရဲ့ရဝန်းနဲ့စိတ်ဓာတ်ပေါ့နော်ပြီးရင်ကျွန်တော်တို့ဟိုဒီစစ်ပေးဆောင်ပြီးသူတွေရောကျွန်တော်တို့ဒီကစားထိခိုက်တဲ့သူတွေရောပေါ့နော်ဒီလုတ်ပေးတဲ့ခံစားနာတွေရောနော်ကျွန်တော်တို့ကတော့လုံးဝနေမှာမဟုတ်ပါဘူးကျွန်တော်တို့တော့တော့ကြီးမားတဲ့ဆုံးရှုံးမှုပါပဲဒေါက်တာဇော်ထွေအောင်ကိုစစ်ကောင်စီက2021ခုနှစ်စက်တင်ဘာလ25ရက်နေ့မှာဖမ်းဆီးခဲ့ပြီး2023ခုနှစ်မတ်လထဲမှာမုံရွာထောင်တွင်းတရားရုံးကနေအကြမ်းဖက်မှုတိုက်ဖြတ်ရေးဥပဒေပုံမှား90ညနဲ့ထောင်ဒဏ်17နှစ်ချမှတ်ခဲ့တာပါဒေါက်တာဇော်ထွေအောင်တည်ဆုံးခဲ့ရတဲ့မိုင်းခွဲမှုကဘယ်အဖွဲ့အစည်းရဲ့လက်ချက်လဲဆိုတာတော့မသိရသေးပါဘူး CDM ကျန်းမာရေးဝန်ထမ်းတွေနဲ့စုဖွဲ့ထားတဲ့ CDM Medical Network ရဲ့စည်ရင်းတွေအရဒေါက်တာဇော်ထွေအောင်လိုပဲစစ်တပ်အာဏာသိမ်းပြီးနောက်ဆက်တွဲအကြမ်းဖက်မှုတွေကြောင့်ဆီယဝင်နဲ့ကျန်းမာရေးဝန်ထမ်း89ဦးအသက်ခံခဲ့ရပြီးကျန်းမာရေးစေခံနဲ့အဆောက်အုံတွေကိုရဲနဲ့စစ်တပ်ကဝင်ရောက်စီးနှင်းလို့ထိခိုက်ဒဏ်ရာရသူအယောက်130ရှိပါတယ်။ဖမ်းဆီးခံထားရတဲ့ဆီယဝင်နဲ့ကျန်းမာရေးဝန်ထမ်းက853ယောက်ရှိတယ်လို့ဆိုပါတယ်။ဒီ2023ခုနှစ်အတွင်းမှာပဲစစ်ကောင်စီတပ်ကဖမ်းဆီးပြီးနောက်အကြမ်းဖက်တပ်ဖြတ်ခံရသူတွေနဲ့စစ်ကောင်စီတက်တိုက်ခိုက်မှုကြောင့်သေဆုံးရတဲ့ကျန်းမာရေးဝန်ထမ်းတချို့လည်းရှိပါတယ်။အဲ့ဒီထဲကတယောက်ကတော့ပဲခူးတိုင်းအုပ်ဖို့မြို့နယ်အင်းမြသာယာတိုက်နယ်ဇေယုံကအသက်28နှစ်အရွယ် CDM တူနာပြုတ်ဆရာမမတ်မေစုံမိုးပါ။မတ်မေစုံမိုးဟာ2023ခုနှစ်ဖေဖော်ဝါရီလကပဲခူးရုံးမထဲမှာမွေးလူနာတယောက်ကိုခလေးမီးဖွာပေးပြီးအပြန်စစ်ကောင်စီတက်ကဖမ်းဆီးပြီးညှဉ်းပန်းနှိပ်စက်တပ်ဖြတ်ခံခဲ့ရတာလို့သူနဲ့နှီးဆက်သူတွေကပြောပါတယ်။နောက်တစ်ယောက်ကတော့စကိုင်းတိုင်းကတာမြို့နယ်မိုးသားကြီးရွာကအသက်40အရွယ်သူနာပြုတ်ဆရာမဒေါ်တဲတဲဝင်းပါဒေါ်တဲတဲဝင်းဟာဆိုရင်လေဒီနှစ်ဖေဖော်ဝါရီလ22ရက်နေ့ကစစ်ကောင်စီတပ်စစ်ကြောင်းဝင်ရောက်ချိန်ဖမ်းဆီးခံရပြီးတဲ့နောက်တပ်ဖြတ်ခံခဲ့ရတာလို့ဒေသခံတွေကပြောပါရယ်မေလ17ရက်နေ့ကတော့မကွေးတိုင်းပခုတ်ကိုသူနာပြုတ်နယ်တောက်ဖွားတင်တန်းကျောင်းကဒုတိယနှစ်ကျောင်းသားအသက်23နှစ်အရွယ်ကိုစုံးမိုးနိုင်တည်ဆုံးခဲ့ပါရယ်ကိုစုံမုံနိုင်ကတော့အဲ့ဒီနေ့ကတိုက်ပွဲအတွင်းဒဏ်ရာရတဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF အဖွဲ့ဝင်ကိုဈေးကူတာရင်စစ်ကောင်စီတပ်ရဲ့ပြစ်ခတ်မှုကြောင့်သေဆုံးခဲ့တာလို့ NUG ကျန်းမာရေးဝန်ကြီးဌာနကထုတ်ပြန်ထားပါတယ်။အခုလိုကျန်းမာရေးဝန်ထမ်းတွေအသက်ဆုံးရှုံးရတာဟာအာဏာသိမ်းထားတဲ့စစ်ကောင်စီတပ်ကြောင့်ဖြစ်တယ်လို့ရန်ကုန်ဆေးပညာကွန်ရက်ကတာဝန်ရှိသူဒေါက်တာလွမ်းဝေကပြောပါတယ်။အဲ့တော့နိုင်ငံတကာမှာတော့ကျန်းမာရေးဝန်ထမ်းနေဆိုတာကဘယ်စစ်ပွဲမှာပဲဖြစ်ဖြစ်ဘလို့အခြေအနေမှာပဲဖြစ်ဖြစ်တက်လို့မရဘူးဆိုပြီးတော့မှဥပဒေတွေနဲ့သေချာချာတားမြစ်ထားတယ်ဟိုပုံကိုယ်တွေလည်းဖြစ်တယ်ဝန်ထမ်းတွေလည်းဖြစ်တယ်ပေါ့နော်ဒါပေမဲ့ဒီနိုင်ငံမှာတော့ဒါတွေကဟိုဘာမှသိထူးကြတဲ့အနေအထားမျိုးမတွေ့ရဘူးပေါ့နော်အဲ့တော့ကျွန်တော်ထင်ပါတယ်လူနာကိုဆေးကုပေးလို့ကိုယ့်အသက်ဆုံးရှုံးရမလားဆိုပြီးစိတ်ပူရတဲ့နိုင်ငံကကျွန်တော်တို့နိုင်ငံပဲရှိမယ်လို့ထင်ပါတယ်ကျွန်တော်ဒီလိုအခြေအနေဖြစ်ပျက်မျိုးနိုင်ငံမှာတော့မကြားခဲ့ဘူးပေါ့နော်အဲ့တော့ဒီလိုအခြေအနေမျိုးတွေကြားရမှာတော့ဒီဆုံးဆုံးမှုအသက်ဆုံးရှုံးရမှုတွေအားလုံးကတော့ကျွန်တော်တို့ကတော့အာဏာသိမ်းထားတဲ့ဒီဖက်ဆစ်စစ်တပ်ရဲ့လက်ချက်ကြောင့်ဖြစ်ရတယ်ဆိုတော့ကျွန်တော်တို့ဆွဲထင်စာမှတ်တမ်းတင်ထားတယ်။ကျွန်တော်တို့စိတ်နှလုံးသားထဲမှာလည်းနာကျင်စရာဖြစ်တယ်လို့မှတ်တမ်းနေနေလဲအတိအကျတော့ရှိနေပါတယ်။အသက်ဆုံးရှုံးသွားတဲ့ကျန်းမာရေးဝန်ထမ်းတွေအတွက်တရားမျှတမှုရှာဖွေသွားမယ်လို့အမျိုးသားညညရေးအစိုးရ NUG ကျန်းမာရေးဝန်ကြီးဒေါက်တာဇော်ဝေဆိုးကပြောပါတယ်။သူတို့တွေရဲ့ဒီအသက်တွေဘဝတွေပေးစားမှုတွေကိုကျွန်တော်တို့ဟိုဒါတွေအတွက်ပေါ့နော်တရားမျှတမှုရတဲ့အထိရှာသွားမယ်တရားမျှတမှုရတဲ့အထိကျွန်တော်တို့တိုက်ပွဲဝင်သွားမယ်ပေါ့နော်ဒီလူတွေကိုကျွန်တော်တို့တွေတကယ်ကိုအာဇာနည်တွေအနေနဲ့ကျွန်တော်တို့မှတ်တမ်းတင်ဂုဏ်ပြုရမှာဖြစ်ပါတယ်ဒါအပြင်သူတို့တွေရဲ့သားသမီးတွေခနာဆွေမျိုးမိဘတွေအားလုံးဘဝတွေကိုလည်းကျွန်တော်တို့ဒီတော်လှန်ရေးနဲ့အတူပေါ့နော်တော်လှန်ရေးအပြီးခုနဆက်လက်ပြီးတော့ကျွန်တော်တို့တွေတာဝန်ယူရမှာဖြစ်ပါတယ်တာဝန်ခံရမှာဖြစ်တယ်ဒေါက်တာဇော်ထွေအောင်တည်ဆုံရမှုနဲ့ပတ်သက်လို့လည်းအဖြစ်မှန်ပေါ်ပေါက်ဖို့ NUG ကစုံစမ်းစစ်ဆေးနေတယ်လို့ဆိုပါတယ်စစ်ကောင်စီတပ်ဟာစေးယုံစေးခဲနေရာတွေကိုလေချောင်းနဲ့ကြီးချောင်းကနေပိတ်မှတ်ထားတိုက်ခိုက်တာကြောင့်လဲကျမကြီးဝန်ထမ်းတွေတည်ဆုံတာစေးယုံစေးခံအဆောက်အုံတွေပျက်စီးတာတွေရှိနေတယ်လို့
2023ခုနှစ်မေလ20ရက်နေ့မှာ NUG ကျန်းမာရေးဝန်ကြီးဌာနကထုတ်ပြန်ထားပါတယ်စစ်ကောင်စီဟာကျန်းမာရေးကန္တာကိုရည်ရွယ်ချက်ရှိရှိပြစ်မှတ်ထားတိုက်ခိုက်နေတာဟာ Geneva Convention ကုလသမဂ္ဂလုံခြုံရေးကောင်စီဆုံးဖြတ်ချက်တွေနဲ့လူသားချင်းစာနာထောက်ထားရေးဆိုင်ရာဥပဒေတွေအပါအဝင်ပြည်ရင်းပြည်ပဥပဒေတွေကိုချိုးဖောက်နေတာလို့ NUG ကျန်းမာရေးဝန်ကြီးဌာနကပြောပါတယ်ဒီကိစ္စတွေနဲ့ပတ်သက်လို့စစ်ကောင်စီရဲ့သဘောထားကိုသိနိုင်ဖို့စစ်ကောင်စီပြောခွင့်ရသူဗိုလ်ချုပ်စောမင်းထွန်းကို RFA ကဆက်သွယ်ခဲ့ပေမဲ့အကြောင်းမပြန်ပါဘူး CDM Medical Network ရဲ့တာဝန်ရှိသူဒေါက်တာစစ်မင်းနိုင်ကဆရာနာသိမ့်မှုကြောင့်ကျန်းမာရေးဝန်ထမ်းတွေအခုလိုသိဆုံးထိခိုက်ရတာဖြစ်တဲ့အတွက်အာဏာရှင်အမြင့်ပြည့်ရေးဆက်လက်ဆောင်ရွက်မယ်လို့ပြောပါတယ်ဒီအာဏာသိမ့်မှုနောက်ပိုင်းမှာအဓမ္မကိုစံကြည့်ပြီးတော့ဓမ္မဘက်ကနေပြီးတော့ရရရက်တည်လာကြတယ်ကျွန်တော်တို့ CDM ဝန်ထမ်းတွေဆိုတာကကျွန်တော်တို့ရဲ့ရဲဘော်ရဲဘက်မိသားစုဝင်တွေဆိုပြီးတော့ကျွန်တော်တို့ခံယူထားပါတယ်ဒီရဲဘော်ရဲဘက်တက်ဦးတက်ပြီးသွားရတိုင်းမှာဒါကျွန်တော်တို့မိသားစုဝင်တက်ဦးဆုံးရှုံးသွားရတယ်လို့ပဲထပ်ခံစားရပါတယ်အဲ့တော့ဒီကျွန်တော်တို့မြန်မာပြည်ကနေပြီးတော့အာဏာရှင်စနစ်အပြီးတိုင်းပပျောက်ရေးဆိုတဲ့အထက်မှရည်မှန်းချက်ကိုဒီတော့လဲရေးမှာပေးသွားရတယ်ကျွန်တော်တို့ရဲဘော်ရဲဘက်မိသားစုဝင်တွေရဲ့ပြီးဆက်လိုက်ရတဲ့အသက်တွေတွေးတွေချေးတွေပေါ်မှာတိုင်တယ်ပြီးတော့ဒါကျွန်တော်တို့အပြီးဆုံးဒီပေါ့နော်တိုက်ပွဲဝင်သွားပါလေလို့ကျွန်တော်ဒီနေရာမှာအမတ်တရားစကားပြောကြားသူပါတယ်ဗျစစ်ကောင်စီကတော့ CDM ကျန်းမာရေးဝန်ထမ်းတွေကိုနီလန်းပေါင်းစုံနဲ့ဖိနှိပ်ဖို့ကြိုးစားနေစေဖြစ်ပါတယ် CDM ကျန်းမာရေးဝန်ထမ်းတွေကိုလက်ခံထားရဆိုတဲ့အကြောင်းပြချက်နဲ့မန္တလေးမြို့မဟာအောင်မြေမြို့နယ်ကမင်္ဂလာပုဂ္ဂလိကဆေးရုံကို2023ခုနှစ်ဩဂုတ်လ25ရက်နေ့ကစလို့3လယာယီပိတ်သိမ်းခဲ့ပါတယ်ဒါအပြင်မန္တလေးမြို့က CDM ကျန်းမာရေးဝန်ထမ်းတွေကိုအလုပ်လုပ်ခွင့်ပေးထားတဲ့နန်းတော်မြို့တော်ဂန့်ကော်စတဲ့ပုဂ္ဂလိကဆေးရုံ3ခုကိုစစ်ကောင်စီက2023ခုနှစ်မေလ15ရက်နေ့မှာလုပ်ငန်းလိုင်စင်အပြီးရုပ်သိမ်းလိုက်ပါတယ်။ CDM ဆရာဝန်959ဦးကိုလည်း2022ခုနှစ်ထဲမှာစစ်ကောင်စီကဝန်ထမ်းအဖြစ်ကနေထုတ်ပယ်လိုက်တဲ့အပြင်စေကူတာခွင့်လိုင်စင်စာမလက်မှတ်ကိုလည်းတစ်နှစ်တတိရုပ်သိမ်းထားပါတယ်။စစ်တပ်အာဏာသိမ်းမှုကြောင့်အခုလိုကျန်းမာရေးဝန်ထမ်းတွေထိခိုက်သေဆုံးနေရတဲ့အပြင်CDM ကျန်းမာရေးဝန်ထမ်းတွေကိုစစ်ကောင်စီကဖမ်းဆီးအကျဉ်းချပြီးနီလန်ပေါင်းစုံနဲ့ဖိနှိပ်နေပေမဲ့ CDM Medical Network ရဲ့စီးရင်တွေအရအာဏာသိမ်းချိန်ကနေ2023ခုနှစ်ဩဂုတ်လအထိနှစ်နှစ်ခွဲအတွင်းဆရာဝန်နဲ့ကျန်းမာရေးဝန်ထမ်း4000ခွဲကျော်ဟာအကြမ်းမဖက်အာဏာဖီဆန်ရေးလှုပ်ရှားမှု CDM မှာပါဝင်နေကြဆဲဖြစ်ပါတယ်ရှင်